이제 가을 나오다오 이 아우리 바야 MBU 코디건을 또 펴봐라 이 아우리 바야 MBU 코디건에서 무진하게 뜯어내는 사람이 Messenger အသုံးပြုသူစုစုပေါင်းတက်တထောင်ပြည့်သွားပြီဖြစ်တယ်လို့ Facebook ကုမ္ပဏီကပြောပါတယ်။ Facebook တွင် Messenger တွေကိုလူသားများစွာအသုံးပြုလာရတဲ့အတူလက်ရှိကမ္ဘာကြီးမှာဖြစ်ပျက်နေတဲ့ဖြစ်ရပ်တွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အရေးအားလုံးဆောင်နေရလို့ Facebook ကုမ္ပဏီရဲ့ဒီဟုတ်ကထ David Marcus ကထုတ်ပြန်ကြေညာခဲ့ပါတယ်။အသုံးပြုသူအချင်းချင်းဆက်သွယ်ရေးအဆင်ပြေစေဖို့အတွက်သူတို့အလေးထားတဲ့စီးပွားရေးတွေတိုးချဲ့နိုင်ဖို့ကူညီသွားမှာပါလို့ Marcus ကပြောပါတယ်။ Facebook တခုတည်းရဲ့အသုံးပြုသူရေအတွက်ဟာ1.3ချောက်ဘီလီယံခန့်ရှိပြီးတော့အခြား application တွေအပါအဝင်ဆိုရင်တော့ 2014 ခုနှစ်မှာတည်း Facebook အသုံးပြုသူဟာ20ဘီလီယံခန့်ရှိပါတယ် Facebook မိသားစုဝင်တစ်ခုဖြစ်တဲ့ Instagram ဟာဆိုရင်လည်းအသုံးပြုသူ1500ကျော်ခန့်ရှိပြီးတော့အဲ့ဒီ application ကနေတစ်ဆင့်ဓာတ်ပုံတွေမျှဝေလို့ရရလို့သိရပါတယ် Messenger ရဲ့အဓိကဈေးကွက်တွေကတော့မြောက်အမေရိကတိုင်း Australia နိုင်ငံ Britain နိုင်ငံ ပြင်သစ်နိုင်ငံ Philippine နိုင်ငံ Thai နိုင်ငံနဲ့အခြားဥရောပနိုင်ငံများစွာပါဝင်ပါတယ်လို့ Marcus က AFP သတင်းဌာနကိုပြောပါတယ်